ယ်ဆိုတဲ့အမျိုးဖြစ်သွားမယ်အဲ့တော့ကျွန်တော်တို့ရဲ့ပညာရှင်ကကျွန်တော်တို့အနာဂတ်ကိုဖော်ဆောင်ပေးနေတာလားကျင့်ကြအောင်လုပ်နေတာလားကျွန်တော်ရဲ့အနာဂတ်ကိုပိုကျင့်ကြအောင်လုပ်နေတာလားဆိုတာဒီကနေ့ထုတ်ပါမယ်မေးဖို့ကျပါလေကျွန်တော်တို့မေးဖို့ထုတ်တဲ့အတွက်လည်းဒီမှာနိုင်ငံရှိတဲ့ပြည်နိုင်ငံတွေကမြခုံးမြမကရှင်းပြကုန်လုပ်နေတော့မလို့လေကျောက်ချင်ပါလေအကုန်လုံးကပိုင်းပြီးတော့ပြောဆိုနေတယ်။ဟုတ်ပြီ။ဒါဆိုရင်ကျွန်တော်ဒီနေ့ပြောချက်ကိုအမုန်းဆိုင်ရုံနဲ့ပြောချက်ကိုကျွန်တော်ပြောချင်တဲ့အိပ်ပဲကိုနားလည်မှုချင်ပါလေ။အဲ့တော့မြန်မာနိုင်ငံရဲ့ဒီကားရေးအတွက်မြန်မာနိုင်ငံရဲ့ဖြစ်စရာတွေအတွက်ဒီမှာရှိတဲ့မိတ်ဆွေများကတတ်တယ်မလို့ကိုကြီးဆောင်ဆင်ချင်ပါလေ။ကိုခေါနာနိုင်နဲ့ဆက်ပြီးနေ။တနားရက်နေ့မိနစ်ရှိတော့ပါလို့။ကျွန်တော်ရွေးထားတဲ့မှာခင်ဗျားလေးကိုရှိပါအဲ့ဒီကြောင်ချုပ်ပြီးတော့ကျွန်တော်တို့ဂျင်နာအာယာဒီဖြစ်စေဂျင်နာအာယာဘူးမရှိဒီဖြစ်စေဘယ်လိုပြောဆရာတွေကလည်းပြရမှာဖြစ်တဲ့ဒီကနေ့ဟာအစ္စလာမ်ဘာသာဝင်ပြောဖြစ်တယ်ဂျင်နီကိုဝင်လာသွားတယ်468ရက်များနေဖြစ်ပါလေအနည်းကျော်ပါဘူးနောက်တော့68ခုနှစ်ဇန်နဝါရီ29ရက်နေ့မန္တလေးနေစေsorry ဂျန်နော်ဒီစိတ်ဆောင်တော်မှာညနေ9နာရီမှာကြည်လေးလို့ခေါ်တဲ့ဒုတိယရဲ့တနက်တက်ခတ်ခံရပြီးတော့ပြောဆုံးပါလေဘယ်လိုပါလဲကျွန်တော်တို့ခင်ဗျရင်းနေတဲ့ဖြစ်နေပြီလို့ဆုံးပါတော့468ရက်မြောက်ကျွန်တော်တို့အလုပ်ကြသမားအနေနဲ့စာသမားတရားမားအနေနဲ့အစုံတစ်ခုပြောကြရစလာရင်ကျွန်တော်တို့ရဲ့လက်နက်ဟာကျွန်တော်တို့ရဲ့ဥပဒေဖြစ်တယ်ကျွန်တော်တို့ရဲ့စာရေးကြံရည်ဖြစ်တယ်ဒီကလည်းရောင်းနေကျွန်တော်ကတမိုင်းရဲ့ခံစားရလို့ပြောချင်ပါတယ်ဒီမှုကိုစစ်စစ်နဲ့တနည်းတော်ကလည်းမှာဒါမျိုးကစားတာဆိုတဲ့ဒီချက်ပြုတ်ပြီးတော့တရားရုံးကိုလာပြီးတရားပြတဲ့ကိစ္စကိုဖြစ်ခဲ့ပါတယ်တမိုင်းရဲ့ဒီခံစားလို့ကြောင်းပြတာလည်းကောင်းတယ်အဲ့ဒီမှာဒီခံစားရေးပဲတော့လည်းပြည့်စုံနေပြောမှာကျွန်တော်တို့သမိုင်းရဲ့ဒီကံပြစ်သွားခြင်းသလားလို့ဆိုတဲ့စကားတခုနဲ့ဒုဒုကြပါဆင်ရှားကြပါအဲ့ဒီမှာဆက်ကြတာပေါ့ဒီလိုပါလေဒီကံလေးကိုဒုဒုကြပါဆီခေါင်းစဉ်ကသမိုင်းရဲ့ဒီကံပြစ်ဖြစ်ပါလေခရောဘတ်ခရောဘတ်နဲ့ဒီခါပါမှတ်သိတနည်းနည်းနဲ့ကြောက်အောင်ကဲပဲလို့တယောက်ယောက်ကသူတို့ကိုပြောချလိုက်တယ်ဖြစ်စဉ်တစ်ခုလုံးမှာပြည့်စင်ဆိုတာသူတို့ကောင်းစရာမလိုတဲ့စလုံးလုံးလို့သူတို့လုံးချထားခဲ့ကြတယ်။ထိတ်တဲ့နေရာကိုအချိန်ပြည့်ကြသူတို့သွားခဲ့တယ်။ခိုင်ခါတဲ့လူကိုတဆန်ကြီးမယွင်းသူတို့ဥဆွေးဆန်ကြီးခဲ့ကြတယ်။တဏ္ဍာမောခလုတ်ကိုဖြုတ်လိုက်တော့အုန်နီခဲတွေအများကြီးပြောင်းလဲထွက်လာတယ်။အသက်ခံရသူပြေဆုံးသွားချိန်မှာသူတို့ရဲ့တဏ္ဍာလဲကြိုင်နဲ့ပုံဆုံးသွားပြီဆိုတာကိုတော့သူတို့အချိန်မီမသိနိုင်တော့အောင်သူတို့ပါခဲ့ညံ့ခဲ့ကြတယ်။လူမစားတဲ့ကြည်စံတော်ရဲ့ဇာတနာနေပါပဲလူပီပတဲ့ဥနီခဲတစ်ခဲရဲ့ရှင်သန်မှုပါစတင်ရတာဥနီခဲတဲ့တေခံဘာတွေခဲတဲ့ကိုနေဝင်သေဆုံးပါဘူးကိုနီသေဆုံးပါအပိုင်းရဲ့ရက်ကလေးကိုကြည့်တော့ရက်တွေနောက်တွေကိုမမြင်ပဲသမိုင်းရဲ့တေခံတွေကိုပဲမြင်ရတယ်မျိုးရည်ရော်ရော်ချောက်ချားနေပြီးမင်းပြည်ပြည်တော်ကြီးကတုံ့ပြန်နေတယ်ကြီးစံတွေကလေးမုံကြောင်ပြီးအုံနေတွေကရဲရဲနေကြတယ်ကျူးလွန်ခဲ့သူတွေရဲ့မျက်နှာကိုကြည့်လိုက်တော့အကြောက်တရားကိုဒူးထောက်နေတဲ့ကြောက်ရွံ့မှုတွေကိုမြင်ရတယ်ပိုက်တော့ကျူးလွန်သူကျူးလွန်ခဲ့သူတွေဟာသူတို့ကိုသူတို့အပြစ်ကင်းသူတွေလို့ချီးမြှောက်စားစေသူတို့တိုင်းဝင်သူတို့ပေါင်းဝင်ချင်တာလေမှန်ထောင်ကြည့်စရာမလိုတဲ့ပုံစံကိုကျင်းတဲ့အခက်လက်အဆွဲပွားများအစင်းနဲ့ချင်းရဲ့ထားတဲ့တနပ်ပြောင်းရောင်ရဲ့နောက်ကအတမာတက်နေတဲ့လက်ညိုးပိုင်ရှင်ကြီးဟာလက်ညိုးပေါင်းများစွာကိုစီမံခံပေးရင်ကျူးလွန်သူများအွဲ့ကျူးခွင့်တွေကိုရောင်စုံချေသားရင်ပိုက်တယ်တက်တမ်းကုန်သွားတဲ့ငယ်ရုပ်တွေကိုတက်တမ်းမကုန်သေးတဲ့ဖုန်ကြီးရုပ်ဝိရှုပ်နဲ့အစားထိုးလိုက်တယ်။ချွေကပေါင်းများစွာနဲ့နိုင်ငံရေးစွင့်ခုံပေါ်မှာအပိုင်လား။၎င်းစားတယ်၊လေးကောင်ကြွေးတယ်၊
တော်တော်စင်အရင်ဆုံးတော့ပွက်ထားတယ်တရုတ်ပြည်ကဖွင့်ပိုက်ချတာလည်းဖြစ်နိုင်တယ်အသက်နဲ့ကိုပူဇော်ဖွင့်သွားတာလည်းဖြစ်နိုင်တယ်တရားစီရင်မှုအဆုံးအသတ်မိမှာပဲခြင်းထဲခံထားရတဲ့တွင်ပြင်မူရာဇယတ်လက္ခဏာတွေဟာတရားရုံးတွက်ခါပေါ်ပေါက်လာတယ်ကမြောင်းသာသာပြည့်စက်နဲ့နောက်စိတ်ကိုတနက်နဲ့ချိန်ရထားတဲ့ပေါံပြောင်စောကားမှုတွေအထိတရားဥပဒေနဲ့ကိုခြင်းဆန္ဒမှုကိုမချိန်မဲ့ရင်သူတို့ပြုခဲ့ကြတယ်။ဘယ်လိုမှချိန်မှန်တဲ့အဆုံးမှာကစားမွေးခုလုံးပေါ်မှာရှိတဲ့နေရုပ်တွေတယုတ်တယုတ်ထိုးတွေကိုကြည့်ရုပ်ရုပ်မှာမှကြံစီထားပြီးသားဆိုတာပင်ကိုညာနဲ့သူခြင်းကောင်းများခင်ဗျာမသိနိုင်ချာကြ။ဘာကြောင့်တရားဥပဒေနဲ့ချိတ်ချောက်မှုကိုတရားဥပဒေအရအရေးမယူနိုင်ရင်တရားဥပဒေနဲ့လက်တော့ပြန်မှုတွေဟာထပ်တိုးလာမယ်တမန်ရဲ့ကစားခံများပါတယ်ဒီလေးကြောင့်ပြန်ရကြစေတရားဥပဒေနဲ့ချိတ်ချောက်မှုကိုတရားဥပဒေအရအရေးမယူနိုင်ရင်တရားဥပဒေနဲ့လက်တော့ပြန်မှုတွေဟာထပ်တိုးလာမယ်တမန်ရဲ့ကစားခံများပါတယ်အပိုင်ကလေးနောက်ဆုံးပါချက်ပါတမန်ရဲ့တရားစစ်စစ်များဆိုဒီမှာပြောတဲ့ပါရစ်မပြောခဲ့ကြဘူးဗျာလုံးတဲ့ပါရစ်မလုပ်ခဲ့ကြဘူးဗျာတားဆီးတဲ့ပါရစ်မတားဆီးခဲ့ကြဘူးဗျာအရေးယူတဲ့ပါရစ်ပို့ဆောင်ခဲ့ကြဘူးဗျာအတ္တမမှုကိုမြင့်ဝယ်ပြုခဲ့ကြဘူးဗျာနောက်ဆုံးပါတရားပြစီခေါင်းချောင်းရှိပါလေ၆ကြောင်းရှိပါတယ်။ဒါကြောင့်ဒီကြောင်းရှိပြီးမှုဒီ၆ကြောင်းလေးရေးရလို့ရေးရချင်တယ်။တမန်ရဲ့ရေခံစစ်စစ်များဆိုဒီမှာပြောတဲ့ပါရစ်မပြောခဲ့ကြဘူးဗျာ။လုံးတဲ့ပါရစ်မလုပ်ခဲ့ကြဘူးဗျာ။တားဆီးတဲ့ပါရစ်မတားဆီးခဲ့ကြဘူးဗျာ။အရင်ယူတဲ့ပါရစ်ပေါ်ဆောင်ခဲ့ကြဘူးဗျာ။အတ္တမမှုကိုမျက်ကွယ်ပြုခဲ့ကြဘူးဗျာ။အလုံးဟာတမန်ရဲ့ရေခံစစ်စစ်များဖြစ်ပါလေလို့ဒီလေးဆက်စားခံကြရင်ဒီကုန်းချုပ်ကြပါ